ညီမအခုလမ်းထိပ်မှာကားရောက်နေပြီနော်။ဟိုလမ်းထဲဝင်ခဲ့လိုက်လေ။ဟာလမ်းထဲဘလို့ဝင်ရမှာတော့ကားကတစည်းသာတယ်။လောက်ပါကိုယ်ညီမအထုတ်ကြည့်ပါလို့ပါ။ဩအဲ့နဲ့ကားကလှည့်စရာနေရာရောရှိရလား။အားရှိတယ်ဝင်ခဲ့လိုက်ဝင်ခဲ့လိုက်။ဟောအေးပါအေးပါ။တားခဲ့ပြီ။ကားစီရလည်းတတနာနာပါ哦ဟာကားစီရတိုင်းခမရစုပ်လူစုပ်ပြက်နေရမှာလားအုံနာနော်ရိုးအုံနာမဟုတ်ဘွဲရဝင်နှမ်းမလို့ရှင်လို့ကားမောင်းနေဟုတ်ပါပြီတော်မဲဘယ်မောင်းအထုတ်ကြီးဒီမလေးမဟုတ်လေခမရအထုတ်ကြီးပါလေဆိုဒီကကျမတို့တော့ကြီးနေပြီဆရာဟာကျုပ်ကတော့ဟောင်းမဲ့လို့ဗျာကားကိုစပေါ်တီယောမောင်းဝင်တာဘာလဲခမရတော့အထုတ်ကြီးမပါလဲခီးတယ်ကိုအိမ်ရောက်ကြိုးဖို့စနစ်မဟုတ်ဘူးလားဟောဟုတ်တော့ဟုတ်ပါတယ်ဗျာကျွန်တော်ကလမ်းကျင်းလို့ဆိုပြီးတော့မဝင်လာတာပါစိတ်မရှိပါနဲ့။ဟောဒါနဲ့ရှေ့မှာကားလှည့်စရာလမ်းအောင်ရှိတယ်။မရှိဘူးတဖက်ပိတ်ကြီး။လမ်းတဖက်ပိတ်ကြီးဆိုတော့ကျုပ်ကဘယ်နှလှည့်ရမှာလဲ။ဒီနားလှည့်လိုက်လေ။အာဒီနားလေးလှည့်အောင်ကျုပ်ကကလေးကစားရကားနဲ့မှတ်နေ။ရှေ့ကားစရာပြပြီးတော့ဖေးမဆုပ်တတ်ဘူးလား။ဟမ်။ဟောဆုပ်တော့ဆုပ်တတ်တယ်ဗျ။ငယ်တော့တော့ဆုပ်ဘူး။ကြီးမှတော့ယူလို့ဆိုဆုပ်တော့။ချစ်ပိုင်ပြောနာ။ကျွန်တော်ကတင်းစီပြောတာ။ကျမကားပြောနေ啊။ဩကားလား။ဩကားလည်းစုပ်တယ်ပါလေ။စုပ်တယ်စုပ်လေ။ဟုတ်ဟုတ်ဟုတ်။သွားမယ你呢哪里啦好吧我家。啊莫非你看见吧路嘎达。啊光高压路够大吧呀。你要路嘎达嘛的是嘞高压路怎么够也要骗你吧呀。哎呦你妈。过来了过来好了啊啊来过来嘿嘿嘿嘿牙膏打打过啊牙膏也要打过没啊没啊牙膏也打打牙膏也没事没事没事牙膏也没事也要打过来过来就能够打喇叭过啊过喇叭过来了也打啊打喇叭过来了就能够也打了啊妹妹妹妹啊啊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 啊哦哇现在就哇刚把林姓妈妈不是我就这样的路啊谁说完你的啊我一边找门买的话我找门的我找门的他们找门的他们要搞什么的你的这路老不哦路嘛我把门好我一个拿给我打吧拿我你妈干啥了我昨天我路的路片子我面子猛的呀我一下怎么面啊你妈干面啊哦一把瓜谁说来吧啊我一边找门的我干那边来给来来လုတ်စားတော့ငိုးကောင်ခိုးစားတော့ခွေးကောင်ဆိုသလိုတော့ဖြစ်တယ်။ခီးတဲ့တွေကလည်းပါဆိုကွာဟိုဘက်ဒီဘက်ကိုမြင်းနေ။အေးဥမာခီးတဲ့တွေကထုတ်ကြီးနေပဲ။ဟဲ့ဟဲ့။ဟဲ့မင်းလေးလား။ဟာမဟုတ်ဘူးတာပြောတယ်။အမခီးဆောင်အကြီးနဲ့ခီးတော့မှမဟုတ်ဘူးလား။ဟုတ်တယ်လေ။ဟုတ်တာများဗျာ။ဒီကျွန်တော်ကားရှိတယ်လိုက်ခဲ့လေ။ဒီစင်းနဲ့ဒီဆိုရှင်ကျွန်တော်အမခေါ်လို့ကိုမလိုက်တာ။ဩဟောအဲ့လားကျွန်တော်ကဒေသတမှုနဲ့အမခေါ်တာပါ။ဟိုညီမလေးညီမလေးဟိုခွေးကန်နဲ့လိုက်ခဲ့နော်။ဟုတ်တယ်ပြော။ညီအောင်ကားကဘယ်လောက်ပြားလဲ။ကားကတသောင်းဝဲပဲလေ။ဟာတသောင်းဝဲ။မလေးဩယင်းကမိဖြူရမလေးနဲ့မိလား။အိမ်ဦးနဲ့ကျမ်းမျိုးကူနဲ့အိမ်ရောက်ဖို့မှ၄00ပဲရှိတာ။ဟလာအရင်ခေတ်က၄00ဆိုတာအခုခေတ်ဓာတ်စီတကလည်းဘယ်လောက်ရှိတော့သိလားသိဘူးအ
အင်ဂျင်ဝင်တကလည်းဘယ်လောက်ရှိုံသိလားသိဘူးအေးတာယာတလုံးဘယ်လောက်တော့သိလားသိဘူးဟာလားဘာလဲဒီကဘာလို့မှာလဲစိတ်လည်းဝင်စားဘူးဘာလို့မှာလဲကာကစီရမယ်လို့ဩအမအဲအဲညင်ညမလေးကကာကစီကတော်တော်ကြာပြီနဲ့တူတယ်ခစ်ကပြောင်းသွားပြီဈေးတွေတက်ကုန်ပြီညီမရေပြအားလည်းထားလိုက်ပါတော့ကျမဘာကလေးရွှော့ပြီးတောင်းထားလိုက်တောင်းမလို့လို့ရမှာတော့မရရင်မစည်းပေါ်ရှင်ထားခဲ့ပြန်လေနောက်ကငါကတင်ပါဆိုတော့ကေကေရရလားလိုက်ကေလိုက်ကေလာကျမနောက်ကမလိုက်ဘူးလားခေါင်းမှုလိုက်တယ်အရှိန်ကမလိုက်ပါအာရှိန်ကလူရှိရလေညီမလေးရလူရှိလည်းမရဘူးရှိန်ကမလိုက်ရှင်လားရရရရလာကေလာညီမလေးလာတတ်တယ်ညီမတက先别那忙嘛。哦，今儿闹天也别抬那嘛，你看伢别忙不？先忙嘛，干不忙特别好。啊，对了，闹天也抬你，伢把六七天也抬你来约你。对哦。哇嘞，这么爱说嘛，抬你来干啦？啥？你抬你？啊，你先别过来呗嘞。哦，啊，都出来了，伢伢呗。ဖြစ်လို့လေ။ဟုတ်ကျွန်တော်အချိုးရတဲ့ပြီးမြေဝိကြိုက်လာလို့ရ။ဟိုခဏလေးနားပြစီခဏလေးပါခဏလေး။ဟောဒါမင်း။ကျမဖေတို့မေတို့ ground တွေဝယ်လာတဲ့ဆန်နာမင်းမျက်စိစီပါလေလေကျမမ။အားလေးတောက်လိုက်။ဆန်နာမင်း။ဟုတ်ပါ။အော်ဒါကျွန်တော်တောက်ကြည့်ကြစီဗျ။ဟုတ်လား။လုံမင်းကြီးဗျာစပြီးတောက်တော့ပါလေ။အာကူမပဲနေသားနိုင်တာရှိတော့ဗျာကြီးပြီးတင်ပါလေလာရပါလေအော်ဆန္ဒမင်းကြီးစီစီအဲ့လားတော့မကောင်းလားဟာကောင်းဆိုဒီစီကကျွန်တော်အိမ်မှာစောင့်ထားနေကြတာဗျာကျွန်တော်အဖေမိကအသက်ကြီးတော့လေဗျာသူကမျက်စိတွင်းနေကြတယ်ဒီအဲ့အဲ့အတွက်အေးရန်တောက်နေကြပြီးတော့ကျွန်တော်လည်းကားသမားဆိုတော့အောင်းနေမိတယ်အချောတက်မျက်ရည်ပူကြတာအဲ့အတွက်တောက်နေကြပဲဗျာစီကကုံသွားတာကြာလို့မျိုးအခုလိုပြန်ဖြစ်တာโอ้อ่ะสุจิมาเลยจิมาอมีเวดายออกมาเว้ยเก้านี่ตอดเลยจิมาอ่ะเลยตะนี่กูลุ้นๆอ่ะย้ําพี่อ่ะลุ้นสู้เนี่ยจ้ะอจ้อยแต่ไม่หยิบหูดิจ่ะเลยอ่ะสุนี่ไอ้ซีนี่จนเราตะบูหลอกไปเลยป่ะล่ะเหรออ๋อขะเหมียบาลงหมดอ๋อจนเราแมสิมงเลยเลยเปียขะเหมียรู้ก้าดิอเวอ่ะลายไม่เมียนอ่ะวุเปียก็จ้ะดีนี่หลูမျိုးนี้มาก้าตามีรู้สิงกอมมาลีสิปะซูแทจั่วจ่ะมาซูลุမျက်စိပြန်လင်းအကြောတက်ပြောင်းပြင်းတောက်ပါဆန္နာမင်းဆန္နာမင်းမျက်စိစာစေဆန္နာမင်းဒိဗ္ဗစကုမျက်စိစာစေပင်းအမတ်ကိုဘုံမင်းအောင်လန်းဥဒ္တာမျိုးတိပကိုမျိုးဆက်တွေ့ရန်ဖုံ39953933 3134215 တို့ဆက်တွေ့မှာယူနိုင်ပါတယ်ခင်ဗျာလက်တွေ့ပြောက်ကင်းသူတွေရဲ့ဝန်တာစရာဝယူတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ဆန္နာမင်း Facebook page မှာတင်ထားပေးပါရယ်ခင်ဗျာဝင်ရောက်ကြည့်ရှုနိုင်ပါတယ်